Ok, Gennaro. Karaoke sa lan thu ra le ri o chi kan ni sa le la ji be no. Ero karaoke sa lan thu bu a yin ma le la de ba u. Karaoke sa lan blu sa thu ma le so de sa lan yu yu thu ra le wo ji ji ao no. Wa ko no da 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 karaoke sa lan thu de poun san le bo. Ero ku da play ji lai me. Di ma nga te ya ho the. Okay เนาะအဲ့လိုစာသားလေးတွေကိုကျွန်တော်တို့အခုစထိုးကြည့်မယ်အရင်ဆုံးကျွန်တော်ကာရာโอเกစာတန်းထိုးတဲ့ယူစာလေးနဲ့ယူစာလေးကိုတိကျတပြောဖို့ရင်းကျွန်တော်ဟာတစ်ခုတောင်းလိုက်မယ်เนาะဒီတัวမန်နေဂျာထဲမှာကျွန်တော် sequence တစ်ခုအရင်တောင်းလိုက်မယ်เนาะ sequence တစ်ခုအရင်တောင်းလိုက်မယ်အဲ့ဒီတော့ကျွန်တော် file ကနေ new နေရာနေတော့ sequence ကိုနှိပ်လိုက်မယ်ဒါ sequence 03ဖြစ်နေပါဘောเนาะအဲ trap နှစ်ခုနဲ့လိုချင်တဲ့ဦးတို့ရပါတယ်ကျွန်တော်အဲ့တော့ကာရာโอเกစာတန်းထိုးမှာဆိုတော့5ခုလောက်တောင်းလိုက်မယ်เนาะ5ခုလောက်တောင်းလိုက်မယ် okay နှိပ်လိုက်မယ်အဲ့ဒီမှာကျွန်တော် trap လေးရလာပြီเนาะအဲ့ဒီမှာကျွန်တော်ကဒီထဲမှာ color map တစ်ခုအပြောင်စာလေးဖြစ်ပြီးကျွန်တော်ထားလိုက်မယ်เนาะအပြောင်စာလေးတစ်ခုထားလိုက်မယ်အဲ့ဒီတော့ကျွန်တော်ကဒီကနေ right click နှိပ်လိုက်မယ်new item color map ကိုယူလိုက်မယ်เนาะ color map မှာကျွန်တော်အပြောင်လေးယူလိုက်မယ်အဲ့ဒီမှာ color map color map ကိုကျွန်တော် blue လို့နာမည်ပေးလိုက်မယ်ပေါ့နော် b and sorry b and u e blue လို့ပေးလိုက်မယ်ဘလူးလို့ပြီးပြီးတော့ okay ထားလိုက်မယ်ပြီအဲ့ color map ကို color map blue ကိုကျွန်တော်video strategy ပေါ့ကျွန်တော်တင်လိုက်မယ်ပေါ့နော်တင်ပြီးရင်ဒီ video track ကို color map ကိုကျွန်တော်ခက်ချစ်ရှည်လေးထားလိုက်မယ်တစ်ချိန်တစ်ပုဒ်က4မိနစ်လောက်ရှိရစွာတို့4မိနစ်လောက်ရှိရစွာဆိုတော့4မိနစ်လောက်ထားလိုက်မယ်ပေါ့နော်အဲ့ဒီမှာကျွန်တော်အခုနာမည်ကြီးနေတဲ့တော့ဆိုတဲ့မင်းရှင်သချင်းလေးကိုကျွန်တော်ထိုးလိုက်မယ်ပေါ့နော်မင်းရှင်သချင်းကိုကျွန်တော်အောက်ကိုတော့ဖိဆွဲလိုက်မယ်အမင်းရှင်သချင်းဒီမှာစုံးတယ်စုံးတယ်ဆိုတော့ color map ကိုလည်းတော့ဒီနားမှာမင်းရှင်နဲ့အတူကွတ်တီထားလိုက်တော့မယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့စာတန်းတွေစထိုးတော့မယ်စာတန်းထိုးရင်ကျွန်တော်တို့စာတန်းအလွတ်တစ်ခုထိုးတာလေးကိုယဉ်ကြည့်အောင်ဒီမှာကျွန်တော်ဖိုင်ကနေကျွန်တော်က new new ကနေကျွန်တော်တို့က title ပေါ့နော် title ဆိုပြီးတော့ထားမှာအဲ့ဒီခါမှာကျွန်တော်တို့ကစာတန်းလေးတွေသူ့အလေးနဲ့သူဖြစ်သွားအောင်အရင်ဆုံးဒီဘက်ကနေ bin ကနေတော့ folder အသစ်စောင့်လိုက်မယ်နော်ဖိုတာအသစ်စောင့်လိုက်မယ်ဒီမှာ bin ကနေအဲ bin ဆိုပြီးတော့စောင့်လိုက်ပြီးတော့ကျွန်တော်ကkaraoke title k a r a o k e karaoke t t i t n l title ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ဒီ karaoke title တွေကိုကျွန်တော်ဝင်လိုက်မယ်နော်ဝင်ပြီးရင်ခုချန်စားပြီးကျွန်တော်စာတန်းတွေကိုစထိုးပြီအဲ့တော့ကျွန်တော်ကနေ right click နေပြီးတော့ကျွန်တော် new item title ကိုယူလိုက်မယ်ဖိုင်နေတော့ new title new title ဒီမှာရွေးလိုက်ပြီเนาะရွေးပြီးတော့အခုစာတန်းစထိုးပြီထိုးပြီးဆိုတော့ရင်းဆုံးတော့ဖောင့်အရင်ရွေးကြည့်မယ်เนาะဖောင့်ဟာဒီမှာတီးဆိုတာလို့ကျွန်တော်တစ်ချက်နေလိုက်မယ်အဲဒီမှာကျွန်တော်တစ်ချက်နေလိုက်မယ်နေပြီးတော့ဒီမှာ drop ဆိုတာလေးကိုရွေးလိုက်မယ်အဲဒီမှာကျွန်တော်ဒီမှာဖောင့်ဝင်တော့ရှာလိုက်မယ်เนาะဒီမှာဖောင့်ဝင်တော့ရှာလိုက်မယ်
เนาะสะတွေ့ပြီအဲ့တော့ဝင်းဝါလေးကျွန်တော်ယူလိုက်မယ်เนาะဝင်းဝါကိုယူနေပြီဒီမှာလဲဝင်းဝါလို့ပြောင်းသွားရေเนาะเนาะโอเคနေလိုက်မယ်ဖောင်းအားကျွန်တော်တို့ကာရာအိုကေဖောင်းအားကျွန်တော်တို့45လောက်ဆိုအဆင်ပြေတယ်တဲ့လားအဲ့တော့เนาะဖောင်းဆိုင်လေးကို45လောက်ကိုထားလိုက်မယ်โอเค45ထားမယ်ဆိုတော့အဲစူတီးရဲ့တခြင်းဒီမှာ9တယောက်တည်းစာမယ်เนาะအဲ့ဒီတော့ဒီမှာ9တယောက်တည်းအဲဓာတ်ကိုကြီးနေသေးတယ်ထင်တယ်เนาะဒီစာအုပ်တော့40လောက်ထားလိုက်မယ်โอเค40လောက်ထားရအောင်เนาะနောက်ဒီမှာ9တယောက်တည်းတော့ဒါဒီတော့ဘယ်နားလေးထားရင်အဆင်ပြေမလဲပေါ့အဲ့တော့ဒီနားလေးထားလိုက်မယ်เนาะနှစ်ကြောင်းထိုးမယ်เนาะနောက်နှစ်ကြောင်းထိုးမယ်ဒါဒီမှာ9တယောက်တည်းစာတန်းလေးထိုးမယ်အဲ့တော့ကျွန်တော်တို့ဒီစာတန်းကိုနော်အယောင်လေးပြောင်းမယ်ပေါ့เนาะအယောင်လေးပြောင်းမယ်ဆိုတော့ကျွန်တော်ဖေးမှာနော်ဒါကိုကျွန်တော်အနီအောင်ထားလိုက်မယ်เนาะညောင်ထားပြီးတော့ကျွန်တော်ကစတုပ်မှာအောက်ဒါစတုပ်မှာကျွန်တော်က F နဲ့ပြီးတော့ဖြူအောင်ကွတ်လိုက်မယ်ဖြူအောင်ကွတ်လိုက်မယ်โอเคပြေးလိုက်မယ်ဖြူအောင်ရဲ့ site ကိုကျွန်တော်နည်းနည်းချိန်လိုက်မယ်ပေါ်လာအောင်ပေါ့နော် site 30လောက်ချိန်လိုက်ပြန်ဓာတ်ကိုကျွန်တော်ကဒီအားကိုကျွန်တော်ကတင်လိုက်မယ်ပေါ့နော်အဲ control shift s နဲ့တင်လိုက်မယ်ဒီမှာကျွန်တော်ကဒီမှာ folder တစ်ခုတစ်ခုစောက်လိုက်မယ်ပေါ့နော် so day karaoke ဆိုပြီးတော့ကျွန်တော်က folder တစ်စောက်လိုက်မယ်အဲဒီတော့အဲ့ folder ကိုကျွန်တော်ဒီမှာခုဟိုထဲမှာစောက်လိုက်မယ်ကျွန်တော် D ထဲမှာသွားစောက်လိုက်မယ်နော်အဲ backup D ထဲမှာကျွန်တော် update data ထဲမှာဒီမှာနေ new folder စောက်ပြီးတော့ SOE TAY so day KARA OKE karaoke ဆိုရေးလိုက်မယ်အဲ့ဒီမှာကျွန်တော်ကဒါကိုကျွန်တော်က number 1လို့ပေးလိုက်မယ်ပေါ့နော်ဒါကို number 1လို့ပေးလိုက်မယ်1ဆိုပြီးတော့ကျွန်တော် save လုပ်မယ်ပြီးရင်ဒီစာအုပ်ဝဲကျွန်တော်ကအော်ဒါလေးနဲ့ copy ပွားပြီးဒီအောင်လေးမှာကျွန်တော်ထားလိုက်မယ်ဒီမှာ9တယောက်ထဲတာเนาะဒီနာမှာ format လွှမ်းနေရပြီဆိုပြီးရေးမယ်เนาะ control ရုပ်နှိပ်လိုက်မယ် control ရုပ် select off အဲ့မှာကျွန်တော်ရေးလိုက်မယ်အဲဒါ format လွှမ်းနေရပြီဒီဘက်ကိုတော့ပို့လိုက်တော့မယ်ဒီစစ်စုံလေးတွေညီသွားအောင်ပေါ့เนาะအဲ့ဒီမှာအော်ဒါဆက်တော့လေဒီမှာ9တယောက်ထဲကိုပဲအရင်ပြောင်းနေမှာဒါကိုကျွန်တော်ဖြတ်လိုက်အောင်မယ်နော်ဖြတ်ပြီးတော့ဒီမှာ9တယောက်ထဲကိုပဲကျွန်တော်ကဒါအခံကကျွန်တော်အနီထားမယ်ပေါ့နော်အဲ့ဒါကိုကျွန်တော်အဝါနဲ့လိုက်အောင်မယ်ထားတာအဲ့အဝါနဲ့လိုက်အောင်မယ်ဆိုကျွန်တော်ဒီဖောင့်ကိုကျွန်တော်ကဖေးကနေဖေးကနေတော့အဝါရောင်ရွေးရမယ်နော်အော်ဒါဆိုရင်ဝါရောင်ရွေးလိုက်မယ်ဝါရောင်ရေးပြီးတော့ဒါကိုကျွန်တော်က control shift s နဲ့လိုက်မယ်နော်အဲ့တော့1ရဲ့ align ဆိုတော့ကျွန်တော် 1 1ပေးလိုက်မယ်ပြီးရင်ကျွန်တော်က6ကိုနှိပ်လိုက်မယ်โอเคနော်ဒါကိုကျွန်တော်ပေးလိုက်မယ်အဲ့ဒါဒီမှာကျွန်တော်တို့ချက်ကြည့်လိုက်မယ်နော်ချင်းပင်နာဆုံးမလဲစမလဲဆိုတော့ကြည့်အောင်
ဒီနားလေးမှာဆိုရင်တော့ number 1ကိုကျွန်တော်ကအဲဒီမှာချလိုက်မယ်နော်ဒီနားလောက်ငါငါတရားဟုတ်တယ်ဘောဒီမှာငါတရားဟုတ်တယ် Okay အဲ့ဒါတို့စာတန်းလေးတွေကိုတချင်းနဲ့ဒီနားလေးမှာအလိုက်လေးတွေမှာကျွန်တော်တို့လိုက်လိုက်ထားမယ်ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့တချင်းပုတ်လေးတွေကျွန်တော်တို့အများကြီးတိုက်လုံးမယ်အခုကျွန်တော်တို့ဒါကာရာဝေးစာတန်းထိုးတာကိုထိုးတဲ့အခြေခံပေါ့ကာရာဝေးစာတန်းထိုးတာကိုတော့ပြောသေးတာမဟုတ်ဘူးစာတန်းထိုးတာကိုပဲပြောသေးတယ်တိုက်တယ်ပေါ့နော် okay အဲ့ဒါဒီခန်းမှာလောက်ပဲရဲမယ်နောက်ခန်းမှာကာရာဝေးစာတန်းကိုအပြည့်စုံထိုးမယ်နောက်ပြီးတော့ highlight တွေလိုက်ထည့်မယ်ပေါ့နော်နောက်ကနေတချင်းစူးပီးစားစာစာကိုလိုက်လိုက်အုပ်သွားတဲ့ပုံစံမျိုးတွေနောက်ထပ် video ဘိုင်းမှာကျွန်တော်ထည့်ရှင်းပြမယ်နော် okay